ခုချင်းပါတဲ့ပွဲရတော့ဟုတ်ကဲ့ကျွန်တော်တို့လွတ်လပ်ရေးဖခင်ကြီးဘုံချုပ်အောင်ဆန်းကိုအမတ်တရားတည်ခြင်းအစ်စ်များနဲ့ဂုံပြုမဲ့စီလုံးမဖြစ်ပါဘူးခင်ဗျာပါပါကိုဆန်းကြီးဟာဖခင်ဘုံချုပ်အောင်ဆန်းကိုဘလောက်ထိလွမ်းဆွတ်တည်ရတယ်ပဲဆိုရင်စီစီတိုင်နေလေးနာမည်ပေးထားတာဟိုကပါတဲ့ပဲပြုတ်နံပြားစားနေတဲ့လူတဲ့ပါပါဟုတ်ပါဗျာစီစီတိုင်နေလေးဟိုချက်တွေရှိတာပါပါတယ်ပဲပြုတ်နံပြားစားနေတဲ့လူဟုတ်ကဲ့ဖခင်ဘုံချုပ်အောင်ဆန်းကိုဂုံပြုထားတာဂုံပြုတာအဲ့လိုပဲဂုံပြုတဲ့လူတွေရှိသေးတယ်လူတွေများတော့ပြည့်စုံပြီးလာဖို့ဗျာဟုတ်ကဲ့နိုင်ငံလေးလားရှင်ကျွန်တော်တို့ရဲ့မိတော်မမအေးဟုတ်တို့ကဒီကောင်မေ့နေသေးတယ်ဟာဘုံချုပ်ကိုဂုံပြုတဲ့အစီအစဉ်မှာပဲပြုတ်နံပြားစားနေတဲ့လူဆိုတဲ့စီးရီးမှာအဓိကပံ့ပိုးတိကျပေးထားတာကမန္တလေးမြို့ကစိုင်းစရာကြီးစိန်တင့်တွေဟာဟုတ်ကဲ့ဗျာပါတယ်ပြန်ဆက်ခွင့်ရအောင်ဟုတ်ကဲ့နော်အခုလို့လွတ်လပ်ရေးဖခင်ကြီးကိုဂုဏ်ပြုခွင့်ရအောင်စီစဉ်တင်ဆက်တယ်ပြင်ဆင်ယူပအင်တာတိတ်မှန်စီစဉ်သူမန္တလေးသားကိုကူရဟုတ်ကဲ့ဟုတ်ကဲ့စီစဉ်တင်ဆက်တယ်ကျွန်တော်တို့ဂုဏ်ပြုခွင့်ရတယ်ဟုတ်ကဲ့ဗျာအဓိကကျွန်တော်တို့မေ့ပေါ်လားဟုတ်ကဲ့ပြောချင်သေးတယ်လူသားကဒီလိုရိုက်ကူးတင်ဆက်တဲ့ rider ဟုတ်ကဲ့ကိုချင်အောင်လင်းမန္တလေးမြို့မှာဆိုကိုလင်းဟုတ်ကဲ့ကျန်လေးတယ်ဘာလို့လဲဟုတ်လားကိုသူရတော့ကိုလေးတို့ချစ်ဆုံးတကယ်ကြီးဟာမန္တလေးတို့ရဲ့ချက်တင်ဆောင်ပွဲတော်ဇက်စရာလေးနိုင်ကိုကလည်းပတ်ဖို့ထားတယ်ဟာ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 ဟိုမေ့နေတာဟုတ်ဗျာစက်တစီမီးစီစက်တစီမီးမောင်စလိုက်အပြည့်ဆုံးနိုင်ကိုကပတ်ဖို့ထားတယ်ဟာအဲ့ဒီအဲ့ဒီလိုပတ်ဖို့တလို့တို့ music ဒီကောင်လည်းပတ်ဖို့ထားပေးတယ်တို့ဆရာတယောက်ချက်လေးတယ်ဘူးလေမြမသာရှန်ထိုးနေဒီကစားတဲ့ဒီပွဲတော်ကြီးကအင်မတန်မှကြီးကျယ်ထားတာပါဟုတ်ရဟုတ်ရဖခင်ကိုရုပ်အောင်ဆန်းကိုဂုဏ်ပြုတဲ့ပွဲပါဟုတ်ရကျွန်တော်တို့မြန်မာပြည်စတားညီကိုတွေပါဝင်ခွင့်ရတာလေအင်မတန်မှဝမ်းသာပါဗျာမြန်မာပြည်စတားညီကိုတွေကလည်းလာပြီးတော့ကူညီပါဖို့ပဲလားဟုတ်ရဝမ်းသာလို့လည်းမဆုံးပါဘူးဗျာဟုတ်ရတော့ကျွန်တော်ဒီအခွင့်ရနော်ပရိသတ်များမြန်မာပြည်သူပြည်သားများဟုတ်ကဲ့အမတ်တရားတင်ထားတဲ့နဲ့ဟုတ်ကဲ့အမတ်တရားဒေသရှင်များကိုလို့ပေါ့ဗျာဟုတ်ရဟုတ်ဒီကိုညာကြီးပေါ့ဗျာဟာဟာဘာဘာကြီးတာဘာဘာကြီးတာဟမ်ဘာကြီးလဲဒီခွေးကြီးအကြီးပဲလို့ပြောတာတော့ဘာကြီးလေတော့ဟာတော့မင်းလေးဆင်းပြန်လေဟာမင်းလေးကတော့နာမည်ကြီးတော့ဗျာဟာကြီးလေကြီးလေဘာကြီးလေတော့ပြောဆိုတော့ဟဲ့မင်းမမရေးအကြီးပဲဟာကြီးပဲဗျာတော့ဘာကြီးလေတော့မင်းလေးကတော့ဗျာအကြီးပဲဟာကြီးလေကြီးလားတော့နိုင်တော်ကိုနေအောင်လေးအကြီးပဲဟာကြီးပါဗျာပြောကျွန်တော်မဝတ်တိကပြင်းနဲ့ကျွန်တော်တို့ဆရာဓမ္မသာကိုရှန်တော့အမေကြီးပဲဗျာကြောင်းနေလာလေဟာကြီးလို့ပါသူကသားမဲတယ်ခမဲအဲ့ဒါအဲ့ဒါတွေဆိုတော့မကြိုက်ကြမင်းဟဲ့ကို့ဆရာကတော့နော်စကိုင်းနဲ့တော့ကို့တချင်းနဲ့ရင်းနေတာဟုတ်ကဲ့ကို့ဆရာကတော့ခမဲဒါစရတယ်ဟမ်ခမဲအဲ့အချင်းတွေဆိုတော့မကြိုက်ကြခမဲအဲ့ဒါတွေပြင်မှာဆိုတော့ခမဲဘယ်တော့မှမပြင်ဘူးခမဲတို့ဖခင်ဘိုးချုပ်အောင်ဆန်းကလည်းတိုင်းပြည်တိုးတက်အောင်သူ့မိန်ကလေးမှာပြင်မှာလို့အများနဲ့ပြောခဲ့တာဟုတ်ကဲ့လေဒါဒီကောင်မေ့လို့မရဘူးလေအဲ့တော့ဖခင်ဘိုးချုပ်အောင်ဆန်းရဲ့နိမိတ်္တရာအတိုင်းဩဝါဒအတိုင်းတို့ကဝိသက်တွေကိုလည်းပြင်နေတာလေပြင်အောင်ကိုလိုတို့ကတိုက်တွန်းလိုက်တယ်တိုက်တွန်းမယ်ဗျာ38ကမင်္ဂလာလေးဟုတ်ကဲ့အေးထားမင်္ဂလာဆိုရင်မစားမပဲနဲ့ခင်လို့တင်တဲ့စပယာလေးသူ့နမကိုလည်းသူ့လိုပဲပေါ့ခင်တို့သူနဲ့တွေ့ပါစေပတ်စံအကျိုးရင်းပြန်ကမအားမယ်တတိမင်းနဲ့ဝါဒနာပေါလို့အင်ဂျင်ချပြီးရပ်ပါစေအဲဒါမှစပယာများအချိုးပြောင်းမယ်လေကိုနရွေတွေကိုတပြစ်ကြည့်တွေတော့ညာလုံးမတ်လေးရစ်ပတ်နေအမိုက်တွေကိုစီကမဲ့ကြည့်တော့ညာလုံးမတ်လေးအမိုက်တွေဝင်ညှို့လေကောင်မှအချက်နေပြီသိခိုင်းဆောင်တဲ့ကိုဟွာတွေညှို့ချက်စီသူမို့သူတို့ဘွားကြီးပြပါစေအဲ့ဒါမကဘတုံးကောင်းကြီးနာနာတုတ်ပါစေရှင်ကလူမျိုး29သုံးတဲ့ကာသာသားကြီးများဘဝပဲခရီးခိုးကားတုံးပြီးလေတော့ဆရာတော်ကြီးလုံးကခံရတယ်ခိကရောင်းမှ25အစိတ်ဘရော့ကျောင်းသားကြီးများဘဝရဲ့အယက်ခိုးကတောက်ပြီးလေတော့အဖေအယက်ခံရတယ်ယခုတခါခေတ္တရောက်လို့
တိတ်ခံနေရှိတဲ့ပေါ့စီနိုင်နိုင်ပြီးတော့ပေါ့စီဒီပဲပိန်လာတယ်အထာကရှင်ကျေမှုနဲ့မနေတဲ့လို့ပါလေရယစင်မိဟာနေတနာပြက်တဲ့လာလိုက်မလာလိုက်ဖြစ်ခါနေဒီကြားထဲမှာမိတာခကတိုးလို့သာပဲကောက်ပြန်တယ်ကောက်တဲ့ပတ်စံပါအတွက်လဲွယ်တေချာလာတဲ့မရှိပါနဲ့သူတို့မိမတွေကောင်းစားမှုအတွက်ကောက်တာလားမပြောတတ်ပေအဲ့ဒီလူမျိုးအိမ်ပြန်ဆက်ချိုးဝေဆိုးကြိုက်ပါစေအာချာပါချာအာချာပါချာပါချာဒီလက်မောက်ကြတယ်အတန်ပါရ